U.S. presidential election Kamala Harris က Democrat ပါ Republican အများစုကဘာကြောင့် Kamala Harris ကိုထောက်ခံတာလဲသူ့မှာတမန်တအရေးသွေးဘာတွေရှိလို့လဲဒီဗီဒီယိုလေးမှာပြောမှာဖြစ်တယ်ကဘာပတ် American Millionaire Stock ပညာရှင် channel ကကြိုဆိုပါတယ်ပရိသတ်ကြီးရောဘသူ့ကို support လုပ်ပါတယ်လဲ Kamala Harris က Donald Trump လားကိုမအောင်မှာရေးတာပါဗီဒီယိုလေးကိုကြည့်ကြအောင် Liz Cheney ဆိုတာ Republican Party မှာယာဒူအကြီးဆုံးနံပါတ်3နေရာပါဝင်ပါတယ်သူ့ရဲ့အဖေရတယ် President ဖြစ်ခဲ့ပူပါတယ် Gerald Ford Republican President ဖြစ်ခဲ့ပူပါတယ်သူက Kamala Harris ကို vote ပေးတယ်သူနဲ့အတူ Republican အမတ်ကြီးတွေ200ကျော်ရတယ် Kamala Harris ကိုမဲပေးပါတယ်ဘာကြောင့်လဲဆိုတာကြည့်ကြအောင် So I've got to start with the thing that brings us here today because Republican voters against Trump နော် Republican မဲပေးရတူပဲဒါပေမဲ့ Trump ကိုမကြိုက်ကြဘူး Trump က Democrat Party မှာပါမယ်ဆိုရင် Democratic voters against Trump ဆိုတာပေါ်လာမှာဖြစ်ပါတယ် I've got to say it is unusual for somebody who is as high up in the Republican leadership as Liz Cheney was to be out here campaigning with the Democratic nominee for president. And so maybe why don't both of you tell us, but you start, you've actually marshaled unprecedented support from Republicans in this election. Why do you think that is? Thank you, Sarah. Thank you for being here and for your work, and the Congresswoman, thank you. I have said before, and it must be repeated each time, there are moments in the history of our country which challenge us, each of us, to really decide, do we stand for those things that we talk about, including a particular country over party. And you have been extraordinarily courageous in the way that you have done that, and I thank you for that. So, you know, I have, in my career now, whether it was as the elected district attorney, elected attorney general, and then elected United States senator, and of course now vice president, I've counted that I have taken the oath of office 6 times. And for the elected leaders here, we know it is an oath that one must take sincerely and unequivocally, which is an oath, among other things, to support and defend the Constitution of the United States, and to understand what those principles represent and what they require of the individual who အရင်ကရွေးခံရတယ် Attorney General နော်ရှေ့နေတော့မှရိုးရှေ့နေမဟုတ်ပါဘူး criminal တွေကို prosecute လုပ်ရတဲ့ Attorney General ပါပြောရမှာဆိုတော့အစိုးရဘက်ကနေပြီးတော့သူတော်ကောင်းဘက်ကနေပြီးတော့ prosecute လုပ်ရတာပါလူဆိုးရဲ့ဘက်ကရှေ့နေမဟုတ်ပါဘူးเนาะ Attorney General Prosecutor ဆိုတာအရန်ယာလူကြီးရဲ့ကိုရီးယားမှာဖြစ်ဖြစ် US မှာဖြစ်เนาะလူတွေလေးစားခံရတယ်ဆရာဝန်အဲ့လိုမျိုးဒန်းတူเนาะဆရာဝန် Engineer President အဲ့လိုမျိုးယာလူကြီးကြီးရဲ့အများလေးစားခံရပါတယ်မဟုတ်တာလုပ်တဲ့လူတွေဆိုအရန်ကြောက်ရပါတယ်အဲ့လိုမျိုးလုပ်ဖို့ဆိုအများနဲ့အုပ်ပြောရတယ်เนาะ Defend Constitution သူတရားတော့မှမဟုတ်ပါဘူး American နိုင်ငံသားတာဝန်ရှိ responsibility ပါလဲဆို Constitution အခြေခံဖွဲ့စည်းအုပ်ချုပ်ပုံကိုအမြဲတမ်း support လုပ်ရမယ်เนาะဖွဲ့စည်းအုပ်ချုပ်ပုံက democracy ဆိုရင် democracy ကိုဖြစ်စေမဲ့နည်းလမ်းတွေကိုပဲအားပေးရမယ် democracy ကိုစန့်ကျင်တဲ့အပြုအမူတွေမလုပ်ရဘူးဥပမာ election ကိုရှုံးသွားတာကိုရှုံးသွားတယ်လို့ဝင်မခံမဲ့နဲ့ကိုနိုင်ပါတယ်ဆိုပြီးအတင်းသူများတွေကိုသူ့ကိုထောက်ခံနေတာမျိုးလို့เนาะပြီးတော့အတုတွေ elector အတုတွေကိုထည့်ထားလို့မျိုးလို့เนาะပြီးတော့ဖုန်းနဲ့ခေါ်ပြီးတော့ချိန်ချောက်တာမျိုးလို့เนาะရွေးကောက်ပွဲမှာစစ်တမ်းလုပ်တဲ့လူတွေစစ်တာမှန်လားမမှန်လားအဲ့လိုမျိုးလုပ်တာမျိုးမလုပ်အောင်เนาะအဲ့ Donald Trump လုပ်ခဲ့တာပါဆက်ပြီးတော့ကြည့်ကြအောင်အဲ့အရေးတွေးရှိရဆိုရင်အမေရိကန်မှာမဖြစ်တင်ပါဘူးတမန်တော်မပြောနဲ့အမေရိကန်မှာမပီတာပါဘူး
in the public trust. And let's not undervalue that point as well. It is not about the individual. It is not about what is in their personal interest. Yeah. It is about what is for and in the spirit of the public good. And this is a moment in this election that presents a real contrast among how I, as one of the two nominees, and my opponent, the former president, think of that duty. And it is a duty, by the way. There are certain things in our lives that we have the choice if we feel like it. And then there are certain things that are just fundamentally a duty. အဲ့ဒါတာဝန်ပဲเนาะ Constitution Democracy ကိုကာကွယ်ဖို့အတွက်ကအမေရိကန်နိုင်ငံသားတိုင်းတာဝန်ပဲအထူးသဖြင့်ယာတူးကြီးရဲ့တမန်တော်တွေ movement တွေအဓိကတာဝန်ရှိပါတယ်เนาะတချို့အရာတွေဆိုရင်ဆိုတော့ Kamala Harris ပြောတာကိုမလုပ်ချင်မလုပ်ရဒါပေမဲ့ဒီဟာမျိုးကလုံးဝမလုပ်ချင်လုပ်ရမှာအဲ့ဒါကြောင့်ဆရာဒီကိုအပင်မခံပြီးတော့ဗီဒီယိုလုပ်နေတာအမေရိကန်နိုင်ငံသားပြည်သားဆိုတာနဲ့ democracy ကိုမြန်နိုးတဲ့အတွက်ကြောင့် democracy ကိုလုံးဝစန့်ကျင်တဲ့လူကိုဆရာကမကြိုက်ပါဘူးအဲ့ကြောင့်အဓိကစန့်ကျင်တာပါစိတ်ထားလည်းမကောင်းဘူးပြီးသွားရင် democracy ကိုစန့်ကျင်တယ် constitution ကိုလည်းเนาะ vice president Mike Pence ဆိုတဲ့president Joe Biden နိုင်သွားတာကိုအတိမမပြုတ်နဲ့ဆိုပြီးတော့เนาะ Donald Trump ကအဲ့လိုပြောတယ်ဒါလုံးဝအမေရိကန်နိုင်ငံသားမဖြစ်တဲ့အရာတွေပါเนาะအမေရိကန်နိုင်ငံသားမဖြစ်တဲ့เนาะတမန်တော်မပြောရင်တော့အမေရိကန်နိုင်ငံသားမှန်တယ်ဆိုရင် support and defend constitution တာဝန်ပါပါတယ် responsibility ခဏနေကြရင်ဗီဒီယိုအလယ်မှာဆရာတေချာရွတ်ပြမယ်အမေရိကန်နိုင်ငံသားမှာတင်ရထက်တဲ့ rights တွေရှိတယ်အခွင့်အရေးရှိတယ်အဲ့အခွင့်အရေးဆိုတာအလကားရမဟုတ်ဘူး responsibility ဆိုရှိရတာဝန်ယူတတ်ရတယ်เนาะတာဝန်မယူတတ်ဘူးဆိုရင်အမေရိကန်နိုင်ငံသားနဲ့မထိုက်တန်ပါဘူးအဲ့ရောဆက်ပြီးတော့ကြည့်ကြအောင် Like to raise our children, things of that nature. It is a duty to take seriously that oath and do it for the sake of the public good and in the public trust. And I think that this moment, with the choice that the American people have in this election in 2 weeks and 1 day, this election is presenting, for the first time probably in certainly recent history, a very clear choice and difference between the two nominees. And I think that is what, as much as anything, is bringing us as Americans together, who are understanding that we cannot, with such fundamental stakes being presented, afford to be mired in ideological differences without really staking our claim to the most fundamental ideals upon which our country stands. Thank you. And, you know, Congresswoman Cheney, it's sort of the same question to you, but I got to ask, you know, it's one thing for Republicans to sign a letter. You know, we've seen that Vice President Harris has been endorsed by 200 Republicans in the national security space, all kinds of people from George W. Bush's administration. There's been a lot of people. They'll sign letters and then maybe they'll go on TV, they'll release a statement. I was just with Republican Congressman Charlie Dent, former Republican congressman here from the state. He voted for you in his early voting. But you are out here campaigning. You are out here holding events. So talk about why it's been so important to you to be as involved as you are in getting Vice President Harris elected. Well, Republican ကပါတီเนาะပါတီဆွဲတယ်ဆိုတာရှိတယ်လူတိုင်းမှာရှိတယ်ပါတီဆွဲတာလူမျိုးဆွဲတာပြီးွားရင်ဘာသာဆွဲတာအဲ့လိုမျိုးပါတီဆွဲတာကိုကြော်ပြီးတော့တစ်ဖက်ပါတီက Kamala Harris ဆိုမဲပေးအများကြီးပဲ George W. Bush Republican အမတ်ယာတူကြီးကြီးတွေက200 Republicans ကြော်เนาะမဲပေးကြအဲ့ဒါဘာကြောင့်လဲเนาะအဲ့ဒါအရန်ထူးကြတယ်ပြီးတော့ Liz Cheney ဆိုတာဒီအမျိုးသမီးကအရင်က Republican တမန်တော်ရဲ့တမီးเนาะ Gerald Ford ဆိုတာတမန်တော်ဖြစ်ပြီးသွားပြီသူကလုံးဝတာမန်တခြား Republican အမတ်တွေဆိုရင်စာမှာလက်မှတ်ထိုးမယ် TV မှာကြော်ညာမယ်မိန်ကုန်းပြောမယ်ဒီလောက်ပဲเนาะ
မဲပေးမယ်ဒါပေမဲ့ तू ကလုံးဝတက်တက်ကြွကြွပါဝင်တယ်အင်တာဗျူးတွေလုပ်တယ်ပြီးတော့ campaign သွားတယ်နော်စကားပြောပွဲမှာပြောပေးတယ်အဲ့ဒါဘာကြောက်လဲဆိုတာဒီအမျိုးသမီးကမရဒီအမျိုးသမီးက Republican ပဲနော် Republican voters against Trump ဆိုတာသူတီထောင်လာတာနော်ဒါတော်တော်လေး Donald Trump ကစိုးတဲ့အတွက်ကြောင့်Republican Party ဆိုတာဥပဒေနဲ့နိုင်ရင်ရဲ့ Party law and order ဆို Republican အများကြီးသူကဂုဏ်ယူတယ်အခု Donald Trump လုပ်တဲ့ဟာတွေကတခုမှဥပဒေနဲ့ညီရမဟုတ်ဥပဒေမပြောနဲ့ကိုကျစ်တရားနဲ့လုံးဝမကောင်းတဲ့အရာတွေ Donald Trump ကိုမဲပေးဖို့ဆိုတာတော်တော်လေးကိုကျစ်တရားမကောင်းအောင်နင်းလူရှုပြီးတော့မဲပေးမှပဲရမယ်ကိုကြိုးပဲကြီးရဲ့လူတွေအဲ့လိုမျိုးဟာမျိုးတွေမှမဲပေးရမယ်ဖြစ်နိုင်မယ်တမကြက်ပြီးတော့လုံးဝအမေရိကန်နိုင်ငံသားပြည်တာတယ်ပြီးသွားရင် constitution နော် democracy ကိုမြန်နိုးတဲ့လူတွေအမှန်တရားမြန်နိုးတဲ့လူတွေပြီးတော့အရေးချင်းရှိတဲ့လူတွေနော်အဲ့လိုမျိုးဆို Donald Trump မဲပေးဖို့ဆိုတာလုံးဝမဖြစ်နိုင်ပါဘူးအဲ့ဒါကြောင့် तू ကလုံးဝ Republican အများကြီးပဲ Kamala Harris ကိုမဲပေးရဖြစ် तू ဘာကြောင့်ဒီလိုမျိုးတက်ကြွနဲ့လိုက်ပြီးတော့ပြောရတယ်နော်ပါတီမှာအဲ့လိုမျိုးတစ်ဖက်ပါတီကိုမဲပေးတယ် campaign လုပ်ဖို့ဆိုတာမလွယ်ဘူးဘာကြောင့်လဲဆိုတော့ကိုပါတီအချင်းချင်းမုံဝါမယ်ဆိုရင် तू ယာတူမရတော့လေဟုတ်တယ်မလား Donald Trump ကထားတယ်ပေါ့တမန်တော်ဖြစ်လာမယ်ဆိုရင်နော်ပိုဆိုးနေမယ် तू ကအမြဲတမ်းအပြစ်ပေးဖို့ရှိအဲ့ Donald Trump ဆိုတာခလေးပဲနိုးနိုင်အောင်မစင်ဘူး तू ရဲ့စိတ်သက်တာ तू ကိုမကြိုက်ဘူးဆိုရင် तू ကလုံးဝရှင်းပြမယ်အာနာရှင်သဘောမျိုးစိတ်သက်ရှိနော်အဲ့လိုမျိုးရှိတဲ့အတွက်ကြောင့် तू မကြိုက်ဘူးပြီးသွားရင် Republican တချို့အမတ်တွေက Donald Trump ပဲပါရှိဘာကြောင့်ပါလဲဆိုတော့ပတ်စံရအောင်ဆိုပြီးတော့နော် तू campaign ယာတူးမဲ့တဲ့အတွက်ကြောင့်ဒီလိုမျိုးပါတီကိုကြော်ပြီးတော့တခြားပါတီကိုမဲပေးဖို့ဆိုတာယာတူးဝယ်မမဲရဘူးအမှန်တရားကိုပို့ပြီးတော့မြန်နိုးတဲ့လူတွေမှမဲပေးလို့ရပါတယ်အဲ့တော့ तू ဘာကြောင့် Kamala Harris ဆို campaign လို့ဆိုတာဆက်ပြီးတော့ကြည့်ကြအောင်Thank you so much, Sarah, for the question, and it's an honor to be here today with you, Madam Vice President. You know, for me, every single thing in my experience and in my background has played a part in my decision to endorse Vice President Harris, and. You know, that begins with the fact that I'm a conservative. And I know that the most conservative of all conservative principles is being faithful to the Constitution. And you have to choose in this race between... Republican assist ဆိုရင် conservative traditional conservative assist ဆိုရင်ဘာလဲအဓိက defend the Constitution the most conservative နားထောင်တော့သိလား principles is being faithful to the Constitution. Yeah. This is Republican Party က Conservative Party နော်အဲ့ရော Conservative ဆိုပါလေ Constitution အမေရိကန်စပြီးတော့တည်ထောင်ထားတဲ့ဖွဲ့စည်းအုပ်ချုပ်ဖို့အခြေခံကိုလုံးဝကာကွယ်ရမယ်နော်ဘယ်လိုပဲဖြစ်နေမှာပါစေအဲ့ဒါအဓိက Republican Party ရဲ့ဒီက value ပဲအဲ့ value ကတွေးဖြီးသွားပဲဆိုရင်အဲ့ Republican Party မဟုတ်တော့ Trump Party ဖြစ်သွားပြီနော်အဲ့ဒါအရေးကြီးရယ်နော်အဲ့ American နိုင်ငံသားဆို Constitution နော် define တော့မှာနော်အဲ့ရောတို့မြန်မာတွေ Trump ကိုမဲပေးရရှိတယ်ကြိုက်ချင်လို့ကြိုက်ရဘာ quality ကြိုက်ဒါပေမဲ့မဲပေးမှဆိုရင် American နိုင်ငံသားအနေနဲ့မဲပေးရမယ်ရိုးအနေနဲ့မဲပေးလို့မရဘူး American နိုင်ငံသားတာဝန်ရှိရယ်ပထမဆုံးတာဝန်ကပါတယ် support and defend constitution နော် democracy နိုင်ငံကိုအားပေးရမယ်အဲ့တော့ democracy ကိုပယ်ဖျက်ချင်တဲ့ Donald Trump ကိုအားပေးရဲဆိုတာကကိုအမေရိကန်နိုင်ငံသားစစ်မစစ်ဆိုတာကိုယ့်အကိုပြန်ပြီးတော့မေးဘာသာနဲ့မဆိုင်ဘူးနော် Christian ဖြစ်ပြီးတော့ democracy ကို defend မလုပ်ဘူး support မလုပ်ဆိုအမေရိကန်နိုင်ငံသားမဟုတ်ဘူးနော်ဘယ်ဘာသာပဲဖြစ်ဘယ်လူမျိုးပဲဖြစ်တိုင်းရင်းသားပဲဖြစ်မြန်မာပဲဖြစ်နော်အမေရိကန်နိုင်ငံသားပြည်တာတယ်ဆိုရင် democracy ကိုမြန်နိုးပြီးတော့ဖွဲ့စည်းအုပ်ချုပ်ဖို့အခြေခံကိုကာကွယ်ရမယ်အဲ့တာဝန်ရှိတယ်နော်အရေးကြီးတယ်ဆက်ပြီးနားထောင်ပါ You have to choose in this race between someone who has been faithful to the Constitution, who will be faithful, and Donald Trump, who
it's not just us predicting how he will act. We watched what he did after the last election. We watched what he did on January 6th. And so coming to this as someone who's been a lifelong Republican, a lifelong conservative, also as someone I spent time working overseas before I was elected to Congress. And I've spent time working in countries where people aren't free and where people are struggling for their freedom. And I know how quickly democracies can unravel. And I know that as Americans, we can become accustomed to thinking, well, we don't have to worry about that here. But I tell you, again, as someone who has seen firsthand how quickly it can happen, that is what's on the ballot. It's absolutely. တခြားသူပြောတာနားထောင်သူပြောတာပါတယ်နော် conservative တွေက democracy ကိုကာကွယ်ရမယ်နောက်တစ်ခုကပါတယ်ဆိုတော့သူကဘာနဲ့တွားဖို့တယ်နော်နိုင်ငံတော်တော်များများ democracy နိုင်ငံဖြစ်မှုတယ်ဖြစ်ပြီးတော့ democracy ကနေပြီးတော့အာဏာရှင်ပြောင်းသွားတာနိုင်ငံအများကြီးသူတွေ့တယ်အားကြောင့်ရန်ကြောက်ဖို့ကောင်းတယ် Donald Trump က Donald Trump ဘာလုပ်မယ်ဆိုတာ तू ကခံမှန်းတာမဟုတ်ဘူး तू အရင်ကလုပ်ခဲ့တာ तू ကတီးပြီးသား January 6 ရက်နေ့မှာနော်ညညတတရွေးကောက်ထားတာကို तू ကနှုတ်တော်နော်လူတွေအင်အားတုံးပြီးတော့အကြမ်းဖက်ခံတယ်နော်အကြမ်းဖက်ပြီးတော့ तू ကထိုင်ကြည့်နေရချက်ချင်းမပြောဘူးအကြမ်းမဖက်နဲ့ပြန်သွားပြောရမဟုတ်ဘူးထိုင်ကြည့်နေအကြမ်းဖက်ကိုပြောတယ် तू ရှိမှလည်းနော်ပြည်နယ်ရွေးကောက်ပွဲအရာရှိတွေကိုသူ့အတွက်မဲမရရအောင်ရှာခိုင်းတယ် force အများကြီးလုပ်သေးတယ်နော်အများကြီး January 6 တခုတော့မဟုတ်သူ့ရှိမှအများကြီးလုပ်တယ်ဟောတရားစွဲဖို့လုပ်တယ်တခါမှမအောင်မြင်ဘူးသူရွေးထားတဲ့ရှင်းနေတာမှသူ့မှာတက်တည်ပြစရာမရှိတဲ့ကြောင့်သူ့ case အားလို့ညင်းထုတ်တယ်ဒါအမေရိကန်မှာကောင်းတဲ့အချက်ပါတယ်ဆိုတော့တရားမျှတတဲ့လူအများကြီးရှိနေတယ်လို့တရားမျှတတဲ့လူတွေမရှိဘူးဆိုရင်အာဏာရှင်စနစ်ဖြစ်သွားပြီ Donald Trump အာဏာရှင်ဖြစ်သွားပြီအဲ့လိုလုပ်သွားပြီနော်အဲ့ဒါအရန်ကြောက်ဖို့ကောင်းတယ် democracy နိုင်ငံတွေဘလိုမျိုးပြိုကွဲပြီးတော့အာဏာရှင်ဖြစ်သွားတယ်ဆိုတာသူအများကြီးတွေ့ပါတယ် list ချိန်ကြီးကပြောရနော်အဲ့ဒါကြောင့်ဒီရွေးကောက်ပွဲကလူကောင်းတဲ့လူဆိုရွေးရအရန်ရှင်းလို့အားကြီးတယ်နော်လူကောင်းက Kamala Harris လူဆိုက Donald Trump နော် democracy နဲ့အာဏာရှင်စနစ်ရွေးရအရန်ရှင်းလို့အားကြီးတယ် democracy ကိုကြိုက်တယ်ဆိုရင် Kamala Harris အာဏာရှင်စနစ်ကိုကြိုက်တယ်ဆိုရင် Donald Trump နော်အဲ့ဒါ तू ကဒီ balance မှာပြောအဲ့ဒါကြောင့် तू ကဒီပါတီလိုင်းကိုကြော်ပြီးတော့ပြောရတာတောင်းတမလို့နော်တခြားစဉ်းစားနော်ပလေးတဲ့နော်ဒါရိုးရိုးလူမဟုတ်ဆရာလို့ဆိုရင် okay Donald Trump ကြောင့်ဘာမှမသိထားတယ်တော့နော်တခြားလူတွေဘာမှမသိဒါ तू က Donald Trump နဲ့အတူအလုပ်လုပ်ခဲ့ရနော် तू နဲ့အတူလုပ်ခဲ့တဲ့ဝင်တဲ့အားဟုတ်ရတယ် तू မကောင်းကြောက်သိတယ်ပြီးတော့ Kamala Harris ရွေးကောက်ပွဲပြောတဲ့အချိန်မှာလည်း Donald Trump မကောင်းကြောက်အတွေးပြောတယ်နော်အဲ့လိုပြောတယ်ဆိုတာတောင်းတော့မလွယ်ဘူးနော်ပြန်ပြီးတော့တုတ်ပြန်ခံရမှာရှိတယ်နော်အဲ့လိုမျိုးတုတ်ပြန်ခံရမှာလုံးဝမကြောက်ဘဲနဲ့ထွက်ပြောရဲဆိုတာဒါ democracy ကိုမြန်နိုးအမှန်တရားမြန်နိုးတဲ့အတွက်ကြောင့်အဲ့လိုလူတွေရှိမှပဲ democracy ဆိုတည်တံ့တာအမှန်တရားမမြန်နိုးဘဲနဲ့တုတ်ပြန်တော့ကြောက်ပြီးတော့ဘာမှမပြောဘဲနေရဆိုရင်အဲ့ဒီနိုင်ငံ democracy နိုင်ငံမဟုတ်တော့ဘူးအမေရိကန်နိုင်ငံဆိုတာထိပ်ဆုံးရောက်နေတာ democracy မှာအဲ့ဒါရှက်စရာDonald Trump က January 6 ရက်နေ့မှာလုပ်တယ်တကဘာလို့ကနော်အမေရိကန်ကိုရှုတ်ချတာပေါ့ပြီးတော့နေတိုးကနေပြီးတော့သူကနေပြီးတော့နော်ထွက်မယ်လုပ်တယ်နေတိုးထွက်တယ်ဆိုရင်နေတိုးပြိုကွဲတယ်ဆိုရင်ဘယ်လိုလုပ်မလဲရုရှားတရုတ်ပို့ပြီးတော့မောက်မာလာတော့မယ်နော်အဲ့အရန်ကြောက်ဖို့ကောင်းနော် तू ကိုချီကျူးရလူဆိုရင် Donald Trump အရန်လိန်လို့ကောင်းတယ်သူ့ကိုချီကျူးရလူဆိုရန်သူပဲဖြစ် तू ကသဘောကျဥပမာပူတင်ကသူ့တင်ချင်းနော်ကိုရီးယားကင်ဂျုံဟိုကသူ့တင်ချင်းပဲနော်တရုတ်ပြည်ကရှီကျင်းဖင်ရတယ်သူ့တင်ချင်းပဲဘာကြောင့်သူ့ကိုချီကျူးအောင်သူ့မချီကျူးဘူးဆိုရင်အမှန်တမ်းပြောတာမှသူ့တင်ချင်းမဟုတ်တော့ဘူးနော်အဲ့ဒါကြက်မပြည့်ရဲ့ခလေးနဲ့အတူတူပဲ Donald Trump ကို vote လုပ်ရတာအဲ့လိုမျိုးကြက်မပြည့်ရဲ့ခလေးနျူကလ িয়ার လက်နဲ့ရသွားမှာဆိုရင်ဘယ်လောက်ထိကြောက်ဖို့ကောင်းစဉ်းစားတော့နျူကလ িয়ার ခလုတ်ကနော်ဘသူမှမေးစရာမလိုတော့တမနာတစ်ခုတယောက်တည်းလှုပ်ချင်လို့လှုပ်ရနော်အရင်အေးကြည့်တော့နျူကလ িয়ার လက်နဲ့ကိုတုံးလိုက်မှဆိုရင်တကဘာတော့လူတွေတေကုန်မှာအရင်အေးကြည့်ရနော်အဲ့ဒါကြောင့်ဒီလိုမျိုးကြက်မပြည့်ရဲ့ခ
ခလေးရဲ့လက်ထဲမှာနျူကလ িয়ার လက်နဲ့ထည့်မလားတေချာစဉ်းစား So I come to this decision as a mother. I have 5 children, and there was a moment right after January 6th when my husband and I were having dinner with our 2 youngest, our 2 sons, and I looked across the table at my young sons, and I thought to myself, you know, in the aftermath of the attack on the Capitol, are they going to grow up in a country where we don't have to worry about the peaceful transfer of power? Are they going to grow up in a country where that is guaranteed? And I believe that every one of us in this election has a duty and an obligation to do what we know is right for the country, and that's to support Vice President Harris. So I'm very honored to be here and to do that. You know, ပြောတာဇန်နဝါရီက6ရက်နေ့ဖြစ်ပြီးရတယ်သူကထမင်းစားစပွဲမှာသူ့တာသမီ9ယောက်ရှိတယ်သူတခြားစဉ်းစားတယ်နော်ဒီလိုမျိုးအခြေအနေဖြစ်တယ်ဆိုတာတခါမှအမေရိကန်တမန်မှမဖြစ်ခဲ့ဘူးဒီလိုမျိုးလူကိုင်းကားတွေနော်လွတ်တော်လာပြီးတော့ချဲလန့်တာနော်အမေရိကန်မှာ private property law ဆိုတာရှိတယ်နော်ကို့အိမ်မှာ chance ရောမရှိတာမှာအဲ့ private property line ကိုကြော်ခွင့်မရှိဘူးနော်အဲ့ဒါဟိုရိုးအိမ်တော်မှာကြော်ခွင့်မရှိဘူးဆိုရင်ဘာကြောင့်လွတ်တော်ကြော်လာလွတ်တော်ကြော်ရင်လူတန်းဖမ်းရနော်ခွင့်ပြုချက်မရှိပဲကြော်ရတော့ဒီကြော်ရိုးကြော်အောင်ဖြက်စီးပြီးကြော်တာနော်အဲ့ဒါ तू ကစဉ်းစားဒီလိုမျိုးတယောက်ကနေတယောက်အာဏာလွှဲဖို့ဆိုရင် peacefully ဖြစ်ရမယ်နော်အကြမ်းဖက်မှုမရှိအောင်ငြင်းငြင်းကြဲကြဲအာဏာလွှဲရမယ်အဲ့ဒါမှ democracy ပြီးသားကို့သားသမီးတွေကိုဒီလိုမျိုး agent ဆိုတာအာဏာလွှဲနိုင်တဲ့နိုင်ငံမှာအသက်ရှင်နေတာဒါမှမဟုတ်ရင်အာဏာရှင်စနစ်မှာရှင်နေတာဆိုတာ तू ကစဉ်းစားတယ်အဲ့ဒါကြောင့်တေချာစဉ်းစားပြီးတော့မှဒီလိုမျိုး Kamala Harris ကိုနိုင်ငံအတွက်ကောင်းတဲ့တမန်တော်ဖြစ်မယ်လို့ယုံကြည်ပြီးတော့တေးသေးချာချာသူ့အတွက် campaign လုပ်တာเนาะဒါ Liz Cheney เนาะအရင် Republican President နဲ့တမိเนาะအကုန်လုံးကKamala Harris ကို support လုပ်တာတောင်းမလွယ်ဘူးတခါမှဆရာအဲ့လိုမျိုးမတွေ့ဘူးပါတီ Republican Party ပဲဖြစ် Democrat Party ပဲဖြစ်တခြားပါတီကတမန်တော်ကိုလောဝပွတ်နေပြောပြီးမဲပေးပြီးတော့ campaign မှာတွားပြီးလုပ်တာတခါမှမတွေ့ဘူးအဲ့ Donald Trump ဘယ်လောက်ဆိုးလဲဆိုတော့ပလိတ်တိုက်ရုပ်ဆုံးဖြတ်ချက်ချပါပြီးတော့ဆက်ကြည့်မယ်သူဘာပြောလဲဆိုတာ A country where that is guaranteed. And I believe that every one of us in this election has a duty and an obligation to do what we know is right for the country, and that's to support Vice President Harris. So I'm very honored to be here and to do that. You know, if I can just echo the Congress. တာဝန်ရှိရတော့တာဝန်တော့သူပြောတာဝန်ဒါကြိုက်တာမကြိုက်တာအဓိကမဟုတ်တော့တာဝန် constitution democracy လုပ်ဖို့အတွက်ဆရာဒီဗီဒီယိုလုပ်ရဆရာကိုတာဝန်ကိုတည်ရတဲ့ကြောင့်အမြင်မှန်ရတဲ့အတွက်ကြောင့်အမှန်တရားတာမှုထားတဲ့အတွက်ကြောင့် democracy ကိုထိန်းသိမ်းထားခြင်းအတွက်ကြောင့်ဗီဒီယိုလုပ်တာနှုတ်မဆိုလုပ်ဆရာအကြောင်းမရှိเนาะဆရာစိတ်ဝင်စား stock share option call option put option advance option အဲ့ဒါတွေအဓိကစိတ်ဝင်စားဒါပေမဲ့ဒီလိုမျိုးနေရာမျိုးဟာကိုတာဝန်ကိုမဲ့ပြီးတော့ ignore လုပ်ရမယ်ဆိုဆရာ American နိုင်ငံသားမပြီးသားတော့နော် American နိုင်ငံသားပြီးသားခြင်း Kamala Harris ဆိုဘလို့ပဲဖြစ်ဖြစ်ရှိမှနေနိုင်အားလို့ support လုပ်ရမယ်။ဘာကြောင့်လဲဆိုတော့ democracy ကိုထိန်းသိမ်းနိုင်မယ်။ तू ဆက်ရှိမှဆိုရင် democracy ရှိလို့ကျင်းတယ်နော် constitution ပြီးတော့ American နိုင်ငံရတဲ့ကဘာအလဲမှာမျက်နှာမပြတ်တော့ Donald Trump တက်လာမှဆိုရင်တယောက်တော့တိုက်ကြမယ်ချကြမယ်ပြီးတော့ရင်ပို့ဆို့မယ်နေတိုးရဲ့ကြာဆုံးမှုပို့ပြီးများပါပြီရုရှားတယ်တရုတ်တယ်နော်နောက်ကိုရီးယားအများကြီးပျော်နေမှာဘာကြောင့်လဲဆိုတော့ Trump ကအရင်ထိန်းသိမ်းရလွယ်ကောင်နော်သူ့ကိုချီကျူးမယ်ပတ်စားပေးမယ်ဆိုရင် तू ကအကောပတ်စားပြန်ပေးဖို့လွယ်လွယ်နေမယ်အဲ့ကြောင့် Elon Musk ကအရင် smart ဖြစ်တယ် Elon Musk စဉ်းစား Donald Trump ကို support လုပ်ရလူကအရင်ရှားတယ် Taylor Swift လည်း support မလုပ်တော့ Donald Trump Taylor Swift ကိုအရင်လိုချင်နေရလေဒီနောက် support ပေးပါအတူတော့တွားပြီးတော့လုပ်လိုက်နေတယ် Taylor Swift က तू support လုပ်ပါဆို AI image တော့လုပ်အဲ့ကြောင့်
Elon Musk အရင် smart ဖြစ်နေတော့ okay သူ့ကို support လုပ်ရတရားမှမရှိအဲ့တော့တရားမှမရှိတဲ့အချိန်အစာငတ်နေအချိန်အစာကျွေးရမယ်ဆိုရင်ဘာဖြစ်တော့မလဲအဲ့လူစကားနားထောင်တော့မှာပေါ့ဟုတ်တယ်မလားသူ့ကိုတရားမှမထောက်ခံဘူးဆိုတော့ Elon Musk အရင် smart ဖြစ်တယ်Donald Trump အကယ်၍တမနာဖြစ်ခဲ့မှာဆိုရင်ငါသူ့ကိုတူးတီးတော့ support လုပ်ရလို့ဆိုရင်ငါလက်ခုပ်တဲမှာ Donald Trump ကိုရေလိုတွန်းထုံးလို့ချေလုပ်ချင်တော့လုပ်ရမယ်ဆိုအဲ့ကြောင့် Elon Musk support တော့ Elon Musk Donald Trump နဲ့ပို့ပြီးတော့ညံကောင်းတယ်နော်ပြောရမှာဆိုမဲပေးမယ်ဆို Elon Musk Donald Trump နဲ့ပြန်ရွေးမယ်ဆိုရင်ဆရာက Elon Musk ပဲပေးမှာနော် Donald Trump လိုလူမျိုးကနော်ကြက်တယ်မပြည့်ဘူးပြီးတော့အရေးချင်းမရှိဘူးအဓိကအဆိုးဆုံးကကိုကြည့်တရားမကောင်းနော် democracy ကိုမဖြစ်ချင်အာဏာရှင်ဖြစ်ချင်အဲ့ဒီလူမျိုးကအဆိုးဆုံးပဲမှန်လား American မှန်တယ်ဆိုရင် Donald Trump ကိုမဲမပေးရအောင် Kamala Harris ကိုမဲပေးရဆက်ပြီးနားထောင်On this point. So I've now, as vice president, met over 150 world leaders, presidents, prime ministers, chancellors, and kings, many of them multiple times, to the point we're on a first-name basis. And the last few times I've seen them in the relative eve of this election, they are very concerned, our allies. Because as you know, when we walk in those rooms around the world representing the United States of America, we have traditionally been able to walk in those rooms, chin up, shoulders back, with the self-appointed and earned authority to talk about the importance of democracy and rule of law. But as all the role models here know, as a role model, people watch what you do to see if it lines up with what you say. People around the world are watching this. And I tell you, sometimes I do fret a bit about whether we as Americans truly understand how important we are to the world. Yeah, ကောင်းတဲ့ချက်ပါเนาะ Kamala Harris ပြောရဆိုတော့အမေရိကန်အရင်ကဆိုရင်ကဘာအလဲမှာတခြားကဘာခေါင်းဆောင်တွေရှင်းနေတယ်เนาะကိုယ်အမြဲတမ်းလေးစားခံရတယ် democracy ကိုဘယ်လိုမြင့်တင်ရမလဲဆိုအမြဲတမ်းပြောခွင့်ရှိတယ်เนาะကဘာလုံးကအမေရိကန်ကိုစောင့်ကြည့်နေတာเนาะအဲ့အချက်ကိုတေချာတီးဖို့လိုတယ်appreciate ဖြစ်ဖို့လိုတယ်တန်ဖိုးထားဖို့လိုတယ်အဲ့ဒါကို Kamala Harris တေးသေးချာချာပြောတာเนาะဘာကြောင့်လဲဆိုတော့ကဘာခေါင်းဆောင်ဆိုတာအဖေကိုတာသမီးကကြည်တယ်လို့မျိုးတကဘာကစောင့်ကြည့်နေတာเนาะတာသမီးကအဖေဘာလုပ်လဲအမေဘာလုပ်လဲเนาะပြီးသွားရင်ကုမ္ပဏီလုပ်ရဆိုရင် CEO ကဘာလုပ်လဲ CEO ကအကျင့်မကောင်းဆိုရင်ဝန်ထမ်းရအကျင့်ကောင်းမှာမဟုတ်ဘူးဟုတ်တယ်မလားအဲ့ဒါကြောင့်အရေးကြီးရเนาะအမေရိကန်အရန်ကောင်းဖို့ဆိုရင်ဒီလိုမျိုး democracy ကိုအားပေးတဲ့လူကိုပဲအားပေးရမယ်အဲ့လားမှတေးကြကြเนาะကိုကဘာအနှံ့မှာ democracy ကိုပြန့်နှံ့ဖို့အတွက်ပို့ပြီးတော့ပြောနိုင်ခွင့်ရှိမယ်အဲ့လိုမှမရှိဘူးဆိုရင်ဒုက္ခရောက်ပြီးအဲ့လိုစကားမျိုးကတမန်တော်ရှိနိုင်တဲ့အရေးတွေးပဲเนาะဘာကြောင့်လဲတခြားတကဘာအနှံ့ကြည့်နေရတယ်အမေရိကန်စောင့်ကြည့်နေတာ तू နားလဲတယ် Kamala Harris ကနားလဲတယ်အမေရိကန်ကိုတကဘာကကြည့်နေတာကို तू ကနားလဲတယ်เนาะမရက်တည်ခြင်းဒါတမနာရှိတတ်တဲ့အရေးတွေးပဲဆက်ပြီးတော့နားထောင်မယ် I hope everyone does really understand that we represent something, imperfect though we certainly are, flawed though we may be. So flawed 对啊 perfect ဖြစ်ရှင်မှာဖြစ်နေမယ်เนาะအရန်ကောင်းနေမှာကောင်းနေမယ်ဒါပေမဲ့ငါ့မှာအပြစ်ရှိတာပဲเนาะချုံရွံ့ချက်ရှိတာပဲ
ဒါတော့တမနာတယောက်ကပြောတဲ့စရာစကားပဲမှတ်ထားကိုကအရန်တော်တယ်ပြီးတော့အမောက်အမှန်ပြောတယ်အဖြူအမဲလုပ်တယ်အမဲအဖြူလုပ်တယ်အဲ့လိုမျိုးလူတမနာဖြစ်တယ်ဦးကင်မရာဟက်စ်ပြောတာတွေ့တာကိုကလုံးဝပြီးပြည့်စုံတဲ့ perfect မဟုတ်ဘူးအပြည့်ရှိတာပဲเนาะအမေရိကန်တွေကပြောတာ perfect မဟုတ်တော့ perfect မပြောတော့ဒါကိုတာဝန်ယူတတ်တဲ့ပုံကိုရဲ့စကားပဲမှန်တာတာဝန်ယူတတ်တယ်ကိုအမှားကိုတိတာဝန်ယူတတ်တာ Trump လက်ထက်မှာတခါမှသူမှားတယ်လို့ပြောခဲ့ဆရာမကြားဘူးကြားဘူးရဲ့ရှိရဆိုရင် Trump အားပေးတဲ့လူတွေ comment အောက်မှာရေးထားနော်တခါမှသူကအတော်ဆုံးအတန်ဆုံးအကျွမ်းကျင်ဆုံးကျမ်းမာရေးတော်မှာ Anthony Fauci ကျမ်းမာရေးပညာရှင်တော်မှာကိုဗစ်ဖြစ်တော့သူအလုပ်ထုတ်ဖို့လုပ်တာသူပြောတဲ့စကားတည်းမပြောလို့လေသူကကျမ်းမာရေးဝင်ကြီးอ่ะเนาะ Anthony Fauci သိပ္ပံပညာရှင်อ่ะเนาะအမှန်တမ်းပြောတာဒါပေမဲ့အဲ့အမှန်တရားထွက်လာမလို့လားအဲ့ तू ပြောချင်တဲ့အတိုင်းမပြောရတော့ကြောင့် तू အလုပ်ထုတ်ဖို့လုပ်တာ तू အမြဲတမ်းအရှိမပြောတယ် President Joe Biden တက်လာတော့မှအဲ့ Anthony Fauci ကစင်မြင့်ပေါ်ကနေပြီးတော့ပြောခွင့်ရတာထွက်လာအမြဲတမ်း तू ရှေ့မှာပါခြင်းကင်မရာပါခြင်းအမြဲပါခြင်းတယ်အမှန်ခေါင်းဆောင်ဖြစ်တယ်ဆိုရင်နေရာတကာပါစရာမလိုဆိုတာသိရမယ်ကိုကလည်းနေရာတကာမတော်နိုင်ဘူးဟုတ်တယ်မလားဆရာ stock share call option put option advance option အင်ချမ်းမြေ cryptocurrency မှာအရန်တော်တယ်ဒါပေမဲ့ဆရာအရက်နဲ့ပတ်သက်ပြီးဘာမှမသိဘူးစိတ်လေးနဲ့ပတ်သက်ပြီးဘာမှမသိဘူးကြိုက်လည်းမကြိုက်ဘူးအဲ့တော့စိတ်လေးအကြောင်းပြောတာမပြောဘူးအရက်အကြောင်းပြောတာမပြောဘူးဟုတ်တယ်မလားအဲ့အကြောင်းလူတိုင်းကအားတာချက်ရှိအားနည်းချက်ရှိထွက်မှာအဲ့လိုမဟုတ်ဘူးအမြဲတမ်း तू အကုန်တော့အကုန်တက်ကျက်မာရေးတော့မှ तू အမြဲပြောနော်ပြီးတော့ဖောက်တာလည်းမဟုတ်ဘူးမှားလည်းမှားတယ်ဒီတားချက်ကိုယ့်ရဲ့တွေးကြောတော့နော်အဝိရှော်ရဲ့ရေထဲ့တယ်တန်ရှင်းလို့ရေထဲ့တယ်အဲ့လိုလုပ်ပြီးတော့လုပ်လိုက်လူတွေဒုက္ခရောက်သွားရှိရဲ့အမေကမှညံမရှိလူရှိအဲ့ဒါတက်တည်ပဲနော်ပြီးတော့ကိုယ်စကားပြောအရင်အေးကြီးတာဝန်ယာတုကြီးတွေကိုအမြဲတမ်းနားထောင်နေလူရှိရဲ့လူတွေဆိုရင်တာဝန်မဲ့တဲ့စကားမပြောရဘူးထွက်လာတာဝန်မဲ့တာပြောတယ်မက္ဆီကန်တွေပြောတယ်နော်ပြီးတော့ရေဝေါ်လုပ်ပေးမယ်ဘော်လာလုပ်ပေးမယ်ပြောတယ်ပြီးတော့မက္ဆီကိုကလည်းပတ်စံပေးမယ်ပြောတယ်မက္ဆီကိုပေးတာဘယ်ပေးမလဲမပေးဘူးလေပြီးတော့ဝေါ်လည်းဖြစ်တာမဖြစ်ဘူးဘာမှမဖြစ်ဘူးသူလောက်ကဘာလဲအခွန်ပဲရှော့ချလိုက်တယ်ရှော့ချမှာပေါ့သူ့လိုမျိုးတထေးတရင်ချင်းရှိရပဲဟုတ်တယ်မလားအခွန်ပထမဆုံးရှော့ချလိုက်မယ်ဆိုပတ်စံအများကြီးဝင်ဝင်ရေဟုတ်တယ်မလားကျန်လာလောက်ကဘာမှမလုပ်ကျမ်းမာရေးနဲ့ပတ်သက်တာဘာမှဒီဇက်မှမပြောအိုဘားမားခဲအောင်မှာ तू ကပယ်ဖြတ်ချင်တာရှိပြီးသားဟာကောင်းတဲ့ဟာလို့မှနော်ပယ်ဖြတ်တာအိုဘားမားကဲပြတ်သွားဘာဖြစ်မှသိလားအခုပလိတ်တက်ရုပ်နှလုံးရောဂါရှိရမလားအင်ရှူကအဲ့နှလုံးရောဂါဖြစ်လာမယ်ဆိုရင်နှလုံးရောဂါအတွက်အင်ရှူမပေးဘူးကို့မှာရှိတဲ့ယောဂအတွက်ကိုအင်ရှူကပတ်စပ်ပေးစရာမလိုဘူးအဲ့လိုလုပ်ပြပါအိုဘားမားရှိရကြောင့်Medicare တော့အကုန်လုံး Social Security ရောအကုန်လုံးကတိုးလာဒေါ်နယ်ထရမ့်က Social Security ကို short ခြင်းနဲ့နော်တလား1000ရဆိုရင်900ပဲပေးခြင်းနဲ့မပေးရအကောင်းဆုံးနော်ပြီးတော့ Obama ကဖြတ်ခြင်းနဲ့အကုန်ဖြတ်သူအဖြတ်သမားဘာမှအစားထိုးမရှိ plan မရှိ concept of a plan မရှိ concept မရှိနော် concept ဆိုတာ concept ပဲတကယ်လို့မဟုတ်တကယ်လို့မပြောတာမှမလုပ်ဖြစ်တာရှိရမယ်ဟုတ်တယ်မလားနော်အဲ့ဒါကြောင့်အရေးကြီးရယ်နော်ဒါအဲ့ကြောင့်ကိုယ့်ကိုတာဝန်ယူတတ်တယ်ကိုယ့်ကို perfect မဖြစ်ဘူးဆိုတာတိတယ်ဆိုတာဒါတမန်သားတယောက်ဖြစ်တဲ့အရေးတွေးပဲမှတ်ထားတမန်သားတွေကကိုဘာလို့အချက်ရှိရဆိုတာဝန်ခံတတ်ရတယ်ထိုးတဲ့တော်သူရှေ့မှာပို့တတ်ရတယ်အရေးချင်းခေါင်းဆောင်ကောင်းတယောက်အရေးချင်းတော့ဆက်ပြီးနားထောင် We represent, in terms of our ideals, the basis of our Constitution, we represent a gold standard. And when we have someone who has been president, who wants to be president again, who is saying he would be dictator on day one, would weaponize our Department of Justice. One of the principles of our democracy is that we say we have a justice system that is blind, that is not punitive against one's enemies. They are watching.
So this is about direct impact on the American people, and it most certainly will impact people around the world. Donald Trump Department of Justice အတုံးချပြီးတော့သူနဲ့မတည့်လို့သူ့ကိုမကြိုက်တဲ့လူတွေကိုသူကတရားစွဲမယ်ထောင်ချမယ်အဲ့လိုလုပ်တာအဲ့ဒါအရန်ကြောက်ဖို့ကောင်းတော့ပလိတ်တွေစဉ်းစားတော့တို့မြန်မာတွေနော်အမေရိကမှာနေရင်ဘယ်အချိန်မှာ Donald Trump ကမြန်မာကိုမကြိုက်ဘူးဆိုပြီးတော့မြန်မာတွေကိုနှိမ်ထုတ်မယ်လို့ပြောရင်ဘယ်လိုလုပ်မလဲနော်မပြောဘူးပြောမရအောင်နော်မြန်မာနဲ့အဖြူနဲ့ရန်ဖြစ်မယ်တည်င်းကြီးတာမယ်ဟာဘဒူတွေမြန်မာတွေအင်မီဂရက်တွေအမေရိကကိုလာတယ်လာပြီးတော့ကြည်တယ်ငါတို့အဖြူလူမျိုးချတယ်ဟိုမှာဒုက္ခရောက်သွားပြီပြန်ပို့မြန်မာအကုန်ပြန်ပို့သူ့မှာ green card ပေးတာအကုန်ဖြတ်သိမ်းနော်အဲ့လိုမျိုးဆိုဘယ်လိုလုပ်မလဲသူတို့ Department of Justice ကိုတုံးချင်လို့တုံးပြီးတော့အတုံးချမှဆိုရင်ဒုက္ခရောက်သွားမှာပေါ့အဲ့လိုလုပ်ချင်တော့လုပ်မရဘူး Donald Trump ကအဲ့လိုလုံးမဲ့လူမျိုးအဲ့အကြောင်းတို့မြန်မာတွေဘာကြောင့် Donald Trump မဲပေးချင်တာလဲစဉ်းစားလို့မရအောင်အဲ့လိုမျိုးအကျင့်စာလည်းမကောင်းဘူးအာနာရှင်သဘောမျိုးနော်ကိုယ့်ဟာကိုယ်လှုပ်ချင်လို့လှုပ်ပြီးတော့တို့ပြောမယ်ကိုယ့်ပေါင်ကိုယ်လှန်ထောင်းမဲ့လူကိုဘာကြောင့်မဲပေးချင်ကြရလဲနော်စဉ်းစားလို့မရအောင်အဲ့ဒါကြောင့်တခါတည်းကြပြောကြဆင်းရဲလူတွေကဘာကြောင့်ဆင်းရဲဆိုရင်သူတို့အတွက်မကောင်းတဲ့တမန်တော်ကိုပဲအမြဲတမ်းမဲပေးချင်ကြတယ်နော်ချမ်းသာတဲ့လူတွေကကောင်းတာတစ်ခုပါလဲဆိုတော့သူတို့အတွက်ကောင်းတဲ့လူပဲ support လုပ်တာမဲပေးတာနော်အရင်အမှန်တရားမြန်လို့တဲ့လူတွေမှနော် Mark Cuban လိုမျိုးနော်တထေးတွေ Warren Buffett လိုမျိုးက Kamala Harris ဆိုထောက်ခံတဲ့နော်ဆရာလို့လူမျိုးအမှန်တရားမြန်လို့တဲ့လူကမှဆရာအခွန်နဲ့အများကြီးပေးရကိစ္စမရှိဘူးအခွန်အများကြီးပေးရတယ်တဲ့ပို့ဆိုးရပါတယ်တိရ democracy မဟုတ်တော့ဘူး तू မကြိုက်လို့လှုပ်ချင်လို့လှုပ်ရမယ်ဆိုရင်ပို့ဆိုးသွားပြီအဲ့အချက်ကအရင်အရေးကြီးရနော်ပတ်စံတဲ့ပိုအရေးကြီးရပရိသတ်အခုအစိမပြေဘူးပါကိစ္စမရှိဘူး stock share တင် call option တင် put option တင် advance option တင်ပြီးသွားရင်အင်ချယ်မီနဲ့ပတ်သက်တာတင်အဲ့လိုတင်မှဆိုရင်လုံးဝစားဝင်နေပြည်တယ်ပြီးတော့ဘယ်တမတာတက်လာချမ်းသာမှာအမှန်ကြမဲ့ဘသူတက်လာချမ်းသာလဲမချမ်းသာဘူးဆိုတာကိုယ့်ဟာကိုယ်လှုပ်တာနော်အဲ့လိုပြောရဲဆိုဘသူမှပြောမှာမဟုတ်ဘူးဘယ်တမတာမှအဲ့လိုပြောမှာမဟုတ်အဲ့လိုပြောရဆိုရင် तू မဲမရမှာမဟုတ်လေမင်းတို့မချမ်းသာမင်းတို့မလုပ်ရအတုံးမကြတဲ့ကြောင့်ပြောမလားဘယ်ပြောမလဲဒါပေမဲ့ဆရာပြောတယ်ဘာဖြစ်လို့လဲဆရာကိုယ်တိုင်အရင်ကမချမ်းသာတဲ့အတွက်ကြောင့်နော်အကျွေးဒေါ်လာသိန်းနဲ့ချီပြီးစားခဲ့တယ်အဲ့ဒါကို10နှစ်အတွင်းမှာနော်အသက်30မတိုင်မီကဘာပတ် American မီနနာ stop ပညာရှင်ဖြစ်အောင်လုပ်ခဲ့တာအဲ့လိုလုပ်ခဲ့တဲ့အတွက်ကြောင့်ဆရာသိရအစင်းစစ်သိရ step by step ဘယ်လိုလုပ်ရမလဲသိရအဲ့ဒါကြောင့်မချမ်းသာဘူးဆိုတာချမ်းသာမှုခက်တယ်ဆိုတာအဲ့လောက်ထိအရင်မခက်ဘူးနော်လွယ်လားဆိုတော့အဲ့လောက်ထိမလွယ်ဘူးဘယ်လိုမျိုးလွယ်လဲဆိုတော့ကိုရှိမှာဖြစ်ပြီးသားလူတွေမီနနာဖြစ်ပြီးသားလူတွေ stock share တော်လူတွေတူးစီကနေတိတ်မယ်ဆိုရင်ရောအဲ့လိုမျိုးသူ့မျိုးအောင်မြင်ဖို့ကိန်းကပို့ပြီးတော့များတယ်ပို့လွဲတယ်ဒါအလွယ်ဆုံးဖြတ်လန်းနေပဲနော်အဲ့ဒါမှကိုယ့်အောင်ကြိုးစားခြင်းရှိမှဘယ်တမတာမှပလင်းတက်ယူဘဝကဲမှာမဟုတ်ဘူးအဓိကစဉ်းစားမှာညူကောင်းဖြစ်ဖို့အရေးကြီးရယ်နျူကလ িয়ার ဘုံကိုနော်လက်မှာရှိရနော်တမတာနော်တောင်တော်မုံနော်ဘသူမှဆွတ်ဖုံမရတော့သူလှုပ်ချင်လုံးရနော်အဲ့ဒါကြက်မပြည့်တဲ့ Donald Trump ရွေးရတာတော်တော်မိုင်မဲတာကြတာပဲမှတ်ထားလိုက်စီးပွားရေးကျန်တာအားလုံးကအသက်ရှိနေလုံးရတယ်နျူကလ িয়ার ဘုံနှိမ့်ရမယ်ဆိုရင်အသက်မရှိတော့ဆိုဘာမှလုံးမရတော့ဘူးနော်အရင်အရေးကြီး democracy မရှိတော့ဘူးဆိုရင်စီးပွားရေးဘလောက်ပဲကောင်းအာဏာရှင်ဖြစ်လာမယ်ဆိုရင်အမေရိကတူရှိနှုတ်ချင်တယ်လုံးမယ်ဆိုရင်ဒုက္ခရောက်ပြီးစီးပွားရေးကောင်းမှာမဟုတ်ဘူးအရင်အရေးကြီးဖို့လိုတယ်အဓိကစိတ်ထားကောင်းဖို့လိုတယ်နော်စိတ်ထားမကောင်းကိုကြိုးမကြည့်ရဒေါ်နယ်ထရန့်ကသူထောင်မကြအောင်အတွက်သူလှုပ်တာပြီးတော့ဒါသူနောက်ဆုံးအကြိမ်ပဲလေသူဘလောက်ကောင်းအောင်လှုပ်နောက်ထပ်တစ်ခါထပ်ရွေးခံမှုတော့မဖြစ်တော့အဲ့ရောအလုံးကပြုတ်ထားတယ်ပလိတ်အလုံးရှင်မလားကိုစီကပတ်စံခိုးတယ်အလုတ်သမားအချင်းတိုက်ပေးတယ်အဲ့ဒီအလုတ်သမားကိုသူဖြုတ်လိုက်တယ်ပလိတ်ရောဖြုတ်လိုက်တယ်အဲ့တော့ပြန်ခန့်ထားမလားနော်ပြန်ခန့်ထားလို့ဆိုကိုပေါင်ကိုလှန်ထောင်းပြီးကိုထောင်ချက်ကိုပို့လာတယ်အတူတူပဲနော်ပြန်ခန့်ထားတဲ့ထောင်းအဲ့အလုတ်သမားတည်တယ်နောက်၄နှစ်ကြာရင်
လေးလာကြရင်လေးရက်ကြရင်လေးပတ်ကြရင်အလုပ်ပြုတ်မယ်ဆိုတော့တိပြီးလားဘလို့ကောင်းအောင်လုပ်လို့အဲ့ဒါဆို तू ကောင်းအောင်လုပ်ချင်မှမလားဘယ်လုပ်ချင်မလဲ तू ကိုကြိုးအတွက်ပဲအများကြီးလုပ်မှာပေါ့ဟုတ်တယ်မပထမဆုံး၄နှစ်မှာမှ သူများကောင်းကျိုးဒေါ်နယ်ထရမ့်မှာမလုပ်ခဲ့တာအဲ့ရောနောက်ဆုံး၄နှစ်မှာဒေါ်နယ်ထရမ့်လုပ်မဲ့ထင်သလားတခြားစဉ်းစားတော့အုံနောက်ရှိစဉ်းစားတတ်တယ်ဆိုရင်ဒေါ်နယ်ထရမ့်မဲပေးစရာအကြောင်းလုံးဝမရှိအမှန်တရားမြတ်လို့ရဒီမိုကရေစီမြတ်လို့ရဆိုကင်မရာဟဲဆိုမဲပေးရမယ်เนาะဆက်ပြီးနားထောင် As a follow-up, I would just ask Congresswoman Cheney, too, we live in a dangerous time. Nah, come on. Yeah, EAG. Teacher, no, be a EAG, I check here. Or citizen. No, citizen Pinam, down where I think about it. I down with but the challenge, see, I teach a Jim. They are Jim, your political, Nana, Biome. Megan in a Yaban, where she no. ရပါခွင့်ရှိရပြင်ရပါခွင့်အလကားမဟုတ်ကိုတောင်းရရှိဒီလိုမျိုးဆရာလိုမျိုးဒီမိုကရေစီကိုမြန်နိုးရတဲ့ကြောင့်ဗီဒီယိုလုပ်တာဒါအတူတူပဲမဲပေးရအတူတူပဲပြီးသွားရင်အလှူပါလည်းအတူတူပဲပြီးတော့မှန်သောစကားဗီဒီယို share အတူတူပဲဒီဗီဒီယို share လိုက်နော်ဘူးဒရရတယ်ဆိုရင်တေးချက်ချာအမားလုံးတော့မဟုတ်ဘူးနော်ဆက်ပြီးတော့နားထောင်တေးချာအရေးကြီးရ Republicans, we used to be the party that would be on the side of our Democratic allies like Ukraine. Yeah. Talk to me a little bit, and all of us, about why, from a foreign policy standpoint, you find yourself able to endorse Democrats who didn't used to be that way. Well, it's not just able to endorse them, but if you look at the numbers of the most senior officials who served Donald Trump, his own vice president, national security advisors, as chief of staff, the leading generals who served him, who've all said he's unfit. Who achieved achieving Israel achieving Ukraine achieving do you know achieving foreign policy နဲ့ပတ်သက်ပြီးတော့ပြောပြပါဆိုပြီးတော့သူ့ကိုမေးတယ် list chain ကိုမေးတယ်နော်သူကဘာပြောလဲဆိုတော့ Donald Trump လက်အောက်မှာတာဝန်ထမ်းခဲ့တဲ့လူတွေအများရှိတယ် advisor ရှိတယ်သူ့အကြံပေး advisor ရှိတယ်ပြီးသွားရင် general ရှိတယ်နော် general ဆိုတာစစ်ဗိုလ်မှူးတွေရှိတယ် chief of staff ဆိုတာရှိ chief of staff ဆိုတာ Donald Trump အောက်မှာဝန်ထမ်းတွေအားလုံးထိန်းချုပ်ရတဲ့နော်ဥဆောင်ရတဲ့လူအဲ့ဒါရှိတယ်ပြီးသွားရင်အကုန်လုံးကသူ့ကိုလုံးဝတမန်တော်မဖြစ်သူကိုပြောနေရတောင်းလောင်လူပြောမအောင်တော့ဆရာလုံးပြောတယ်သူ့ကိုမသိဘူးဆိုတော့ထားလိုက်တော့နော်ပလိတ်တဲ့ရောသူ့အပြင်မှာမြူစကားပြောဖို့မှမဟုတ်ဘူးဟုတ်တယ်ပါစကားပြောဖို့မှမဟုတ်ပြီးတော့အမျိုးရဲ့တော်တာမဟုတ်ဘူးပြီးတော့ဒို့မြန်မာကိုလုံးဝဒေါ်နယ်ထရန့်တီးတာမဟုတ်ဘူးပေါ်ဆိုးနေတယ်မြန်မာဟုတ်လားဘယ်ရလဲမြန်မာဆိုတာမြို့လားဟင်မြန်မာဆိုတာအစားတောက်လားအဲ့လိုမျိုးပြောတာနော်ဒေါ်နယ်ထရန့်အဲ့လိုမျိုးပြောမှာနော်အဲ့တော့မတီးရဲ့လူတွေဆိုရင်ပိုဆိုးပြီပေါ့သူ့ကိုတေးချာတီးရဲ့လူတွေကလုံးဝသူတမန်တော်မဖြစ်တင်ဘူးပြောရစားတောင်းတော့ပြောတာမဟုတ်နော်ပြောဖို့မလုံးနော်ဘာကြောင့်အဲ့ပြောရဆိုတာတစ္ဆာဖောက်တယ်အပြောခံရမှာနော်အဲ့လိုအပြောခံရတာကို तू risk ယူပြီးတော့ပြောတာနော်သူ့ရဲ့အတွင်းရေးတွေကိုပြောရဲဆိုတာတောင်းမစိုးဘဲနဲ့တောင်းလူမပြောဘူးနည်းနည်းပါးစိုးရတော့လူတွေ ignore လုပ်နိုင်မယ်နော်ဘာမှထည့်ပြောမှာမဟုတ်တမန်တော်ပဲထားပါတော့နော်တမန်တော်ထားပါသူ့ဟာသူမိန်းမရှုပ်တယ်ဆိုတော့ ignore လုပ်မယ်ဒါပေမဲ့ဒါတော်တော်စိုးရတဲ့ကြောင့်ယောက်ျားလေးရောမိန်းမလေးရောမိန်းကလေးရောအမျိုးသမီးရောလက်မခံနိုင်တဲ့အတွက်ကြောင့်သူ့ရဲ့ chief of staff မှာအမျိုးသမီးရှိတယ်အမျိုးသားရှိတယ်အကုန်လုံးကသူမကောင်းကြောင်းပြောတာတမန်တော်မဖြစ်တယ်ဆိုတာပြောတာဒါတောင်းမလို့ဘယ်တမန်တော်မှအဲ့လိုအပြောခံရဆိုတာမရှိဘူးတေးကြစဉ်းစား He's unfit. And people really need to stop and think about how completely unprecedented that is. And the idea, when people sort of say, well, we might, be tempted for some reason or another to vote for Donald Trump. If the issue is foreign policy, I would just ask everyone, think about
how dangerous and damaging it is to have someone who's totally erratic, completely unstable, someone who has aligned himself with, who idolizes tyrants. He idolizes tyrants. The choice here with respect to national security policy is a man who has proven, he's absolutely proven that he will not stand up, he won't defend this nation with respect to our own Constitution and rule of law. And Vice President Harris, who has been clear in terms of support for Ukraine, in terms of recognizing and understanding across the board that America cannot maintain our own freedom and security if we walk away from our allies around. Donald Trump တက်တည်လုံးဝပြသွားပြီနော် तू အကြိုက်မလို့ဆိုရင်ဘသူ့ကိုမှကောက်ကွယ်မဟုတ်နေတိုးကောက်ကွယ်မဟုတ်ဘူးနော် USA ကိုကောက်ကွယ်မဟုတ်ဥပမာ USA ဆို Constitution ကိုကောက်ကွယ်ဖို့အဓိကလေအမေရိကန်နိုင်ငံဆိုတာဗါတယ်အခြေခံဖွဲ့စည်းအုပ်ချုပ်ပုံ Constitution ပဲ Constitution မဟုတ်မရှိဘူးဆိုရင်အမေရိကန်နိုင်ငံမဟုတ်တော့ဘူးအဲ့တော့ Constitution အခြေခံဖွဲ့စည်းအုပ်ချုပ်ပုံကतू ကမလေးစားမယ်နဲ့เนาะအာဏာရှင်အနေနဲ့ဖြစ်ချင်တယ်ဆိုတော့စဉ်းစားကြည့်တော့ဒါအမေရိကကိုလုံးဝလေးစားမှုမရှိရပဲเนาะအမေရိကကိုတီထောင်ထားတဲ့ George Washington တို့ Abraham Lincoln Republican President ဆရာအရန်သဘောကျเนาะအဲ့တမန်သားတွေကိုမလေးစားရအတူတူပဲเนาะ Donald Trump တက်လာပြီးတော့ Republican Party ရဲ့နာမည်ပြတ်သွား Abraham Lincoln Party เนาะဘယ်လောက်ထိစိုးတယ်နော်ဘယ်လောက်ကြီးနှမျောဖို့ကောင်းတယ် Abraham Lincoln ဆိုအရန်တော်တယ်တမန်လားနော် USA တောင်နဲ့မြောက် Civil War ဖြစ်တယ်ကျွန်စနစ်ကိုပယ်ဖျက်တဲ့တမန်လားဓာတ်တိုင်အောက်မှာတေချာပညာသင်ယူပြီးတော့နော်ပတ်စံမရှိဘူးပညာသင်ယူပြီးတော့တမန်လားဖြစ်လာလောက်လာတာသူ့မှာအရှုံးတွေအများကြီးပဲနော်ဖြစ်အောင်လုပ်ခဲ့တမန်လား Abraham Lincoln နော် Republican Party ရဲ့တမန်လားအရင်ကဘယ်လောက်ထိရှက်ဖို့ကောင်းတယ်တေချာစဉ်းစားပြီးွားရင်တကဘာလုံးအနှံ့ alliance တို့เนาะတေချာစဉ်းစားတခြားနေတိုးမကောက်ွယ်ဘူးဆိုရင်နေတိုးကလည်းအမေရိကဒုက္ခရောက်ကောက်ွယ်မလားဘယ်ကောက်ွယ်မလဲဟုတ်တယ်မလားတခါမှတေချာစဉ်းစားတော့ Donald Trump လုပ်မှဆိုရင်အမေရိကတစ်ခုဖြစ်တယ်ဆိုရင်ဘယ်သူမှကောက်ွယ်မဟုတ်တကယ်လေလွတ်လပ်မှု security လုံခြုံမှုဆိုတာအဖွဲ့အစည်းတဲ့နေရာအဲ့လိုအဖွဲ့အစည်းတဲ့ဒါတွေခွဲထွက်ရှင်တဲ့လူဆိုတာတော်တော်လေးညံမရှိရတူပဲเนาะမှတ်ထားကိုကျိုးကြည့်ရတူเนาะတမနာဖြစ်ဖို့ပဲလူတွေစိတ်ထဲမှာမကျေနပ်ချက်တွေအကာအကွယ်ယူပြီးတော့เนาะခုတုံးလုပ်ပြီးတော့လုပ်တာပဲเนาะတေချာဆက်ပြီးတော့ကြည့်မယ် world and our adversaries know that they can play Donald Trump. They absolutely know that they can play him and we simply can't afford to take that risk. So as someone who's spent a career on national security issues, again, this was not at all a difficult choice for me. The choice here is absolutely clear in terms of the necessity of supporting Vice President Harris. And if I may emphasize, part of the backbone of our national security is our military. And let's please not overlook how someone who wants to be commander-in-chief and has talked about our servicemen and women. Has talked about an American hero like John McCain, who was a prisoner of war, said he didn't respect him, didn't like him because he got caught. Has talked about our service members as though they are less than the most courageous of us, those who put on the uniform, who represent the United States of America, who are willing to die for the sake of everything we stand for. And he calls them suckers and losers. These things cannot be overlooked. And I have said many times publicly, and I'll say it again, in many, many ways, Donald Trump is an unserious man. But the consequences of him being president of the United States are brutally serious. There are things that he says that will be the subject of skits and laughter and jokes. But words have meaning coming from someone who aspires to stand behind the seal of the President of the United States.
These are the things that are at stake. It's the Singaporean dream, isn't it? To be a year EAG to Joa Pai, no? Donald Trump and serious man. They are my stage is seriously low number. No? I let you seriously my pity do. So John McCain or America to sit tight with your town Jack no Vietnam. Town Jack do. I have to a Majay Donald Trump Majay. I hope Majay is a pancake. No, a pancake to your copy dollar. To a pancake do with the ball jar. How I look yours here. No, pancake, my pancake are that do ma. Joe Yamo, sit what day and do that a pancake. Donald Trump, to have you sit tight, a pancake more to a social mama, two balls and mule, two canal gune, you what do we? Herma, two are sit what time as we, two are must sit what time that the machine. I that the machine, ma, to me sit what time a pancake to a Malaysia, a pancake with the ball jar. I look pure. The just no. Change American Yang Kaware do a look pure. No, Allah. These are mushes, it was got twice a John ship. But now I, John McCain, no Majay, Nibabze. No, two, but now I'm a compio babasi. I look pure, ooh. I look my pure thing, no. By John so that American who Kaware would sit that dollar. I don't pack her. How the mala? They just say John McCain who was so wabi, not to you. They just say, but now Jumbo gone. I don't. Yo tama do mahono American name to sit thought type do to Malaysia ayo but later Myanmar do mule Donald Trump say tena matena they just say to American name da no John McCain no sit time to a baby or to the China democracy to a Kagwera no Town Jack I am Malaysia with Town Jack to Jowlet. No video to you yare. Donald Trump call John McCain. No, no hero. You're no. The chat since no. Since don't be mad. Donald Trump no one lays out more. Did you American in that Senator a matter no? Malays are pure no. The man that pit as well matter. Go Mona Lushime. Go Chile Lushime. No, go Mona Lure. Macau. Yeah. မတိုက်ခိုက်ရဘူးเนาะအပြစ်ပေးမယ်လို့ထောင်ချမယ်လို့မလုပ်ရဘူးဒါဒီမိုကရေစီနိုင်ငံရဲ့တမန်တော်ရဲ့ရှိတဲ့တမန်တော်အရေးသွေးမဟုတ်ဘူးကင်မရာဟဲရစ်ဆိုမကြိုက်လူရှိရပဲဒါပေမဲ့ကင်မရာဟဲရစ်တခါမှသူ့မကြိုက်လူထောင်ချမယ်လို့အရေးယူမယ်လို့เนาะဘယ်တော့မှမပြောခဲ့ဘူးဂျိုးဘိုင်ဒန်မပြောခဲ့ဘူးဒေါ်နယ်ထရန့်ပဲပြောတာသူတက်လာတယ်ကျွန်တော်ပါအလုပ်ဖြုတ်ပြမယ်ပြီးတော့ Anthony Fauci အလုပ်ဖြုတ်ပြမယ်เนาะပြီးတော့ထောင်ချပြမယ်သူ့ကိုမကျင်တဲ့လူအဲ့လိုပြောတာဒါခလေးလေးကြက်မပြည့်ရဲ့ဇယိုက်เนาะအဲ့တော့တို့မြန်မာတွေကဒေါ်နယ်ထရန့်မျက်စိအောင်ပါလားเนาะမျက်စိစပင်မွေးစူးပါဆိုရင်လုံးဝမတွေးဝင်စရာပဲမြန်မာနဲ့အဖြူတယောက်ဖြစ်လာတယ်ထားလိုက်တည်ထွက်လာမှဆိုထားလိုက်ဘယ်သူလဲမြန်မာOkay, green cap by the holder. Yama, a green cap by her alo, chat daylight. Yama, so you cobodo, low one malale. No, Yama, American and that, that way Yama be on way. Okay, do a swim you call him. A pay me, Mayma, you just call him. Call him a pay. I look Malabu, Pio me out to hate the Amalodi. Hate and see my look a cobium, hold a shop your John and query son a cobium, hold them holy. That way, hold. 都係有嚟你，我係話，佢哋找唔到嘢，ain't be 唔出嘢嚟，包括咗清楚不來你，自家對不起喏，所以話 camera 喺底下表話，自家嘢對不起，不幫你表咩喎，嘢得唔得必打嘅嘢對呗，自家連那冇都嘢就播報嚟拿嚟 camera 喺度，喏，嘢知，當然佢係咪攞乜 serious 片嘅路冇 ，serious 乜片就叫。အဲ့လိုလူမျိုးတမနာဖြစ်တော့မှဆိုရင်အရန်ကြောက်ဖို့ကောကိုစီခေါ်တယ်အဲ့ကြောင့် CI ဗီဒီယိုလောက်ရတာနှုတ်မဆိုမလုပ်ချင်ဘူးဒေါ်နယ်ထရန့်တမနာဖြစ်မယ်ဆိုရင်နောက်တစ် channel အတိတ်ထောင်အောင်မယ်နော်အတိတ်ထောင်ပြီးတော့နိုင်ကဘာပတ်အမေရိကန်မီဒီယာ
နိုင်ငံရေးပညာရှင်ဆိုပြီး channel တစ်ခုထောင်ရမယ်။နော်ဘာကြောင့်လဲဆိုတော့ तू မဟုတ်တာလောက်လာတွေကအများလုံးအကြည့်တော့နော်ပြောရမယ်။တာမန်တမနာဖြစ်သွားပြီဆိုရင်မဟုတ်တာလောက်တာတိတ်မရှိတဲ့အတွက်ကြောင့်ပြောစရာဘာမှမရှိဘူး။ဒေါ်နယ်ထရန့်တက်လာမယ်ဆိုရင်စောစောလူရှင်တော်တွေရောရှိမှလူအားလို့ကသူ့ကိုပြောစရာတွေကနေတိုင်းမကုန်နိုင်ဘူးအများကြီးပဲဆရာကကုန်မှာမဟုတ်ဘူး तू လောက်လာတွေကဟုတ်မှာမဟုတ်တာဟုတ်တယ်မဟုတ်တဲ့အတွက်ကြောင့်လူကပြောချင်တယ်ပြောချင်တော့နော်အများကြီးပြောရမယ်သူ့ကြောင့်လူရှင်တော်ရဲ့အလုပ်တွေအများကြီးရကြတယ်ဒါကြောင့်ဆို तू မဟုတ်တာလုပ်တဲ့ကြောင့်တခြားလူတမန်တက်တာပဲဆိုအဲ့လောက်ထိ तू အလုပ်ကောင်းမှာမဟုတ်ဘူးနော်အဲ့အရေးကြီးစောစော list chain ဆိုတာတောင်းလူမဟုတ်တော့ဒီမျိုးသမီးကတမန်တော် Gerald Ford တဲ့သမီးနော် Republican Party နော်မာကြီးတတိယအကြီးမားဆုံးယာတုရှိ Republican House Republican leadership မှာနော်အရင်အကြီး Wyoming ဒါ Senator ဟုတ်တယ် House Representative နော် Senator နော်အရင် Republican မှာနာမည်ကြီးရဲ့ပါတီကအမျိုးသမီးရှေ့နေရဟုတ်တယ်ပညာတတ်နော်ပညာတတ်အားတော့ Donald Trump ကိုမကြိုက်ရအောင်အဲ့ရ reason တစ်ခုရှိမှာပေါ့ဒီချာစဉ်းစားတော့အဲ့ reason ပါလဲဆိုတော့အဓိကလူကောင်းမဟုတ်တဲ့အတွက်ကြောင့်နော်ပြီးတော့ citizen အရင်အရေးကြီးပလိတက်ကိုမေ့နေအမေရိကန်နိုင်ငံသားတွေပြန်ပြီးတော့ပြောမယ်ကိုယ်တာဝန်ပါတယ်အခွင့်အရေးပါတယ်နော်အခွင့်အရေး freedom to express yourself နော်ကြိုက်လို့ပြောရတယ်တစ်ဖက်လူကိုအရန်ရာဇဝမှုမမြောက်စေနဲ့ဒေါ်နယ်ထရန့်လိုပြောရမရအောင်နော်ဆိုတော့ဟေတီရဲ့ကြောင်တွေခွေးစားနေတယ်ဆိုပြောမရဘူးတာဝန်မရှိရလို့အဲ့လိုပြောရလို့ကြောင့်ဟေတီကနေဒုက္ခရောက်ရတယ်နော်ချင်းချောက်ခံရတယ်အသက်အန္တရာယ်ချင်းချောက်ခံရတယ်အိမ်ပြေကိုမထွက်ရဲဘူးလေအိမ်ထဲကအိမ်ပြေမထွက်ရဲဘူးလေအဲ့လိုမျိုးကရာဇဝမှုမြောက်တယ်အဲ့ကြောင့်တရားစွဲခံရပြီဒေါ်နယ်ထရန့်တွားတဲ့နေရာတည်းကြည့်တရားစွဲခံရတာကြီးပဲဒီလူကဘယ်တော့မှဟုတ်တာမပြောတဲ့ကြောင့်မမှန်ပြောတဲ့ကြောင့်တရားအမြဲဆွဲခံသူတမန်တော်ဖြစ်လာအဲ့ကြောင့်သူတမန်တော်ဖြစ်ချင်ဘာကြောင့်တမန်တော်ဖြစ်လဲဆိုသူတရားဆွဲမရတော့အခုသူတရားဆွဲခံတယ်အများကြီးဆွဲခံနေအဲ့ကြောင့်တမန်တော်ဖြစ်ချင်တာနော်အမေရိကန်နိုင်ငံကောင်းစေခြင်းအတွက်ကြောင့်မဟုတ်ဘူးအရေးကြီးရယ်ပြီးတော့နောက်တစ်ခုရှိရယ်ကြိုက်တဲ့ဘာသာကာကိုယ်ရတယ်နော်ခရစ်ယာန်ပဲဖြစ်ဗုဒ္ဓဘာသာဖြစ်ဖြစ်ဟိန္ဒူပဲဖြစ်မွတ်စလင်ပဲဖြစ်နော်ကြိုက်တဲ့ဘာသာကိုယ်ခွင့်ရှိပြီးပါရင်တရားဥပဒေကိုလည်းအမြန်ဆုံးနဲ့ရေးဆိုင်တယ်လို့ဂျူရီအနေနဲ့ဂျူရီဆိုတာလူတွေအများကြီးနဲ့မဲပေးတာအခွင့်အရေးရှိတယ်နောက်တစ်ခုကရွေးကောက်ပွဲမှာလည်းမဲပေးခွင့်ပိုင်ခွင့်ရှိရယ်ပြီးပါရင်အစိုးရနဲ့ပတ်သက်တဲ့ US နိုင်ငံသားလူအပ်တဲ့အလုပ်တွေမှာလည်းအလုပ်လျှောက်ခွင့်ရှိရယ်ပြီးပါရင်ဝင်ကြီးဝင်လို့ရတယ် Senator ဝင်လို့ရတယ် House of Representative ဝင်လို့ရတယ်ပြီးပါရင် pursue life liberty and pursue happiness ကိုယ့်ရဲ့ပျော်ရွှင်ရာကိုယ့်ရဲ့လွတ်လပ်မှုကိုယ့်ရဲ့ဘဝကိုကောင်းတဲ့ဘဝကိုနော်လိုက်ပြီးတော့ chase လုပ်ဖို့အတွက် freedom ရှိတယ်ဘယ်သူမှအဲ့ဒါဆရာကဘာပတ်နေတာဗောဟုတ်တယ်ပါအမေရိကန်နိုင်ငံသားအနေနဲ့ကြိုက်တဲ့နေရာမှာပတ်စံရှောင်ရလေ financial freedom chase လုပ်ပါပြီရပါပြီtime freedom ရပါပြီ location freedom ရပါပြီကြိုက်နေရလို့လားဒါအမေရိကန်နိုင်ငံသားခံစားခွင့်ရှိရဲ့ဟာပဲเนาะပြီးတော့ခံစားမှုခွင့်ဆိုအလကားမဟုတ်ဘူးတာဝန်ရှိရတာဝန်လုပ်ရတာဝန်ပါတယ်ပထမဆုံးနေရာကြည့်ရပါတယ် support and defend constitution เนาะပရိသတ်မသိပြောမှာဒီမှာချဲလို့မရတော့โอเคနံပါတ်1 support and defend the constitution နံပါတ်1အနေနဲ့ democracy အခြေခံဖွဲ့စည်းအုပ်ချုပ်ပုံကိုထောက်ပံ့ရမယ်ပြီးပါရင်ကာကွယ်ရမယ်အဲ့တာဝန်ရှိတယ်အဲ့ဒါကြောင့်ဆရာဆိုရင် Trump ကိုလုံးဝမကြိုက်ရဘာကြောင့်လဲ तू က democracy မလေးစားဘူးအာဏာရှင်ဖြစ်ချင်တယ်ပြီးတော့အခြေခံဖွဲ့စည်းအုပ်ချုပ်ပုံဟိုပဲမလေးစားဘူးเนาะအင်အားအကြမ်းဖက်တုံးပြီးတော့လွတ်တော်သွားပြီးတော့သူ့တမန်တော်ရွေးကောက်လုပ်ဖို့လုပ်တယ်เนาะတခုမှအမေရိကန်ပြည်သားတခုမှမရှိဘူးเนาะအမေရိကန်မပြောတဲ့ရိုးရိုးလူကောင်းတော့မပြီးတော့ဘူးလူကောင်းအာဏာရှင်တော့မပြီးဘူးပြောရမှဆိုရင်ဒါသူအာဏာရှင်ဖြစ်မယ်ဆိုရင်မကောင်းအာဏာရှင်ဖြစ်မယ်တချို့အာဏာရှင်ကောင်းတယ်เนาะအဲ့ရောကောင်းတဲ့အာဏာရှင်ဖြစ်မှာမဟုတ်ဘူးဒေါ်နယ်ထရန့်အဓိကအဆိုးဆုံးပဲเนาะအဲ့အကြောင်း constitution ကဖွဲ့စည်းအုပ်ချုပ်တာဘာကြောင့်လဲဆိုတော့ဒီလိုမျိုးမကောင်းတဲ့လူတွေတက်လာရင်ဒုက္ခရောက်မှာဆိုရတဲ့ democracy ကိုလုပ်ထားတာเนาะအရင်အရေးကြီး
အရေးကြီးကျန်တော့အကုန်ဖတ်လို့ရနော်ပြီးတော့ကြည့်လိုက်2021မှာ election လို့2020 election ကိုသူက overturn လုပ်ဖို့လုပ်တယ်ဘယ်လိုလုပ်လဲချင်းချောက်တယ်အဲ့ဒါလုံးဝကိုကြည်တရားမကောင်းအောင်နော်ဥပမာဆောင်းဝက်ဖြေတယ်ဆိုရင်ဆောင်းဝက်ဖြေပြီးွားရကိုနော်အမှတ်စင်ရေးပေးတဲ့သူကိုအမှတ်လေးတချို့နေရာမှားနေတာလေးကို ignore လုပ်လိုက်ပါဂီးမဆိုင်ပါနဲ့အမှတ်ပို့ပေးပါအဲ့လိုမျိုးဖုန်းခေါ်လာတူပဲဆောင်းဝက်ဖြေပြီးွားပြီးရင်ဆောင်းဝက်အမှတ်စစ်တဲ့သူကိုနော်တချို့ဟာတွေဆိုရင်အမှားနေတဲ့ဟာတွေအမှန်ပေးတာပါအဲ့လိုဖုန်းပြောတာတူပဲ तू ဘယ်လိုဖုန်းပြောလဲဆက်ပြီးတော့နားလာတော့အရေးကြီးတယ်လား want to do is this. I just want to find 11,780 votes. Which is one more than we have, because we won the state. In a recording of Saturday's hour-long call first obtained by the Washington Post and obtained in full by ABC News, the president repeatedly pressuring, even at times pleading with Brad Raffensperger. We won the election, and it's not fair to take it away from us like this. The president citing conspiracy theories and what he calls rumors, but providing no evidence to support his claims. The vote here in Georgia has already been counted 3 times, including an extensive recount by hand. President-elect Joe Biden still the winner. And there's nothing wrong with saying that, that you've recalculated. Well, Mr. President, the challenge that you have is the data you have is wrong. The president suggesting President data မှားတယ် तू ကအတင်းလောက်ခံတာအတင်း okay မင်းဒီလိုပြောလို့ရပါဘယ်လိုပြောရမလဲဆိုတော့မင်းပြန်ပြီးတွက်လိုက်တယ်ပေါ့ပြန်ပြီးတွက်ပြီးတော့မဲတွေပြန်ပေါ်လာတယ်ပေါ့လေဟုတ်တယ်မလားဆိုတော့11980ပေါ်လာတယ်ဆိုပြီး तू မနိုင်တာလုပ်နေတာလေပြောသွားပြီဆိုတော့ Georgia Governor က data ကမှားနေတယ် Trump ရှိထားတဲ့ data မှားတယ် तू ထင်တာမှားနေတာပြောနေတာ तू တုံးခါကိုကောက်လို့ပါပြီเนาะအားလုံးကPresident Joe Biden နိုင်မှုရတယ်အဲ့ဒါ तू ကအတင်း pressure လုပ်တာဆက်ပြီးတော့နားထောင်နော်ဒါလုံးဝကိုကြည်တရားပြက်တယ်မကောင်းဘူးပြောပြီးတော့ဥပဒေလည်းညီညီမညီရနော်ဆက်ပြီးတော့ကြည့်အဲ့လိုမပြောတဲ့ဘူးဘယ်တမနာပါအရင်ကတမနာအဲ့လိုဘယ်တော့မှမပြောခဲ့ဘူးနော် loyal Republican. You should want to have an accurate election, and you're a Republican. We believe that we do have an accurate election. No, you don't. No, you don't. You don't have, not even close. You're up by hundreds of thousands of votes. Even threatening some type of criminal action. You're not reporting it. That's a criminal offense. And you can't let that happen. That's a big risk to you. We asked legal experts if the president's actions broke the law. There's just no question that this is morally problematic. That the president of the United States sounds like he's pressuring a state secretary of state to help him win the election. I don't think you're going to see any criminal charges here in connection with what has happened. But there is certainly an argument that the president has walked right up to the line. The president's legal team has lost more than 50 cases in court trying to prove voter fraud. But still 140 House Republicans and at least a dozen senators are fighting and will object to the Electoral College results this week. We ought to have a fair... 对啦စောစောကတေးသေးချာချာဘာမှတက်တည်မရှိဘူး case ပေါင်း50ကျော်เนาะတရားရုံးမှာเนาะပြောတယ်တက်တည်မရှိတဲ့အတွက်ကြောင့်တရားသူကြီးတရားမှနားမထောင်လေတက်တည်ရှိရဆိုနားထောင်မှာမဟုတ်တယ်မလားအဲ့ရော Republican Party ကlaw and order ပြောပြီးတော့အခု Trump ကြောင့်เนาะအဲ့ရောပတ်စံအမတ်တွေရတယ်ပတ်စံလိုချင်တဲ့ကြောင့် Trump ကိုအားပေးတာเนาะ Trump ကိုအားပေးဆိုတော့ပတ်စံလိုချင်ယာတုမဲ့လို့အတွက်ကြောင့်เนาะအဲ့ကြောင့်အရန်အရေးကြီးရအမှန်တရားမျက်နှိုးတဲ့အမတ်တွေရှိမှ democracy ဆိုတော့တည်မြဲတာเนาะပတ်စံရတယ်လိုက်လို့မယ်ဆိုရင် democracy ကတည်မြဲမှုဆိုမလွယ်ဘူးเนาะအဲ့ဒါဘယ်လောက်ထိကြောက်ဖို့ကောင်း fighting လုပ်ရတော့မလွယ်ဘူးတော့ဒါဟို
တမန်တာဟာ pressure ပေးတာနော်အဲ့လိုဖုန်းခေါ်ပြီးမင်းရောက်တနားယောက်ကြားတယ် तू ကပြောတာတနားယောက်ကြားတယ်နော်မရောက်ဆိုမင်းက Republican ပဲမလား Republican မပြီးတော့ဘူးအဲ့လိုမျိုးချင်းချောက်လာအဲ့လိုမျိုးနော်သူ့ကိုနိုင်အောင်လုပ်တော့မှ Republican ပြီးတော့မှာပေါ့အဲ့ဒီသဘောမျိုးပြောတာနော်မင်းရောက်ပြန်ပြီးတွက်လိုက်ယူဆလက်ပေါ့နော်အဲ့လိုမျိုးပြောရတာပဲပြီးတော့ तू ရဲ့ပို့ဆိုပါတည်းอ่ะ तू မဲတွေရွေးဝိုင်းမှာမဲတွေရွေးဝိုင်းရင် elector တော့ရှိရCongress ကိုတော့ပို့อ่ะဒီမဲအရေးအတွက်တွေကိုသူက document တွေယူပြီးတော့เนาะ Congress ကိုတွားပြီးပို့အဲ့တော့ certification တော့အဲ့ဒါကို तू Trump မှာအတုတွေကိုလူအတုတွေဟိုတွားပြီးလွှတ်လိုက်တယ်မဲယုံတွေတွားလှုပ်ပြီးတော့ तू result ကိုပြောင်းဖို့ result ကိုပြောင်းဖို့လုပ်တယ်เนาะဗီဒီယိုရှိရတယ်ဒီမှာကြည့် elector scheme explain တိကျရင်ဒါ Google ရှာလို့ရ Trump's fake elector ဆိုရှာကြည့်လိုက်เนาะရှာကြည့်ရတွေ့မှာပဲရှင်းလေးပဲဗီဒီယိုတေးချင်နားထောင်မှဆိုရင်เนาะအင်းစာမတက်တယ်ဘာလာပြန်တက်တဲ့လူနားထောင်အဲ့ဒါဆိုဘယ်လောက်ထိစိုးရဆိုတာပရိသတ်ကိုသိမှာပဲเนาะအဲ့လိုမျိုးတေးချာရွေးပါတမနာရွေးရဆိုအရန်ကြောက်ဖို့ကောင်းပါနဲ့မဟုတ်လားရွေးပဲဆိုရင်ဒီမိုကရေစီကနေပြီးတော့အာဏာရှင်ဖြစ်တော်မှုဆိုတာလက်ဖြောက်တီးတူလို့မြန်တယ်เนาะအဲ့ဒါကြောင့်ဒီလိုမျိုးဗီဒီယိုလုပ်နေတာဘာကြောင့်လဲဆိုတော့ဒီမိုကရေစီချစ်မြတ်နိုးလို့အမှန်တရားချစ်မြတ်နိုးလို့ဟိုပညာတတ်အောင်ဆရာတင်မေးနေတာเนาะဒီလိုမျိုးပညာမြတ်မြတ်တက်လေတွေဒီလိုမျိုးအာဏာယူပြီးသွားရင်အတိညာမရှိတဲ့လူစိတ်မမှန်တဲ့လူတွေခေါင်းဆောင်ဖြစ်လာဖို့ဆိုတာလုံးဝရှားသွားပြီပညာမတတ်တဲ့လူတွေများတဲ့အတွက်ကြောင့်အာဏာရှင်ရဲ့အုပ်ချုပ်ရတာเนาะဒီချာစဉ်းစားဒေါ်နယ်ထရမ့်ကိုအားပေးတဲ့လူတွေအားလုံးကเนาะလူများစုကပညာသိမ့်မတတ်တဲ့လူเนาะအဲ့ educate ပြောသူကိုယ်တိုင်မှာသူကိုယ်တိုင်မှာเนาะသူအားပေးတဲ့လူတွေကဟိုမြေအောက်ထမှာနေနေတဲ့လူတွေအဲ့လိုမပြောတာသူကိုယ်တိုင်ပြောတာနော်သူ့ရဲ့အတွင်းရေးမှုကိုပြောတာနော် chief advisor သူကပြောတာဒီလူတွေကမိဘအိမ်မှာကတ်နေတဲ့လူတွေနော်ခိုးတောင်အမှနေနေတဲ့လူတွေနော်သူအားပေးတယ်အဲ့လိုပြောတာသူကိုယ်တိုင်သိတယ်သူသိတယ်သူအားပေးတဲ့လူတွေကဘယ်လိုလူမျိုးတွေသိရဆိုအဲ့လူမျိုးတွေစိတ်သက်တကြွသူကလှုပ်ဆော်ပေးတာမဟုတ်တဲ့နေညာမှုတွေပြောတယ်ပြောပြီးတော့နော်မဲပေးတော့သူတမနာဖြစ်သွားတယ်အဲ့သူဆက်ပြီးလုံနေလို့မဲ့အရန်အရေးကြီးပါတယ်ပလိတဲ့ရောအမေရိကန်နိုင်ငံသားပြည်သားဆိုရင်ဒီမိုကရေစီကိုချစ်မြတ်လို့ရဆိုရင်အခြေခံဖွဲ့စည်းအုပ်ချုပ်ဖို့ကာကွယ်ဖို့အတွက်တာဝန်ရှိရနော်အဲ့ဒါအမေရိကန်နိုင်ငံသားပထမအဆုံး responsibility တခြားကြည့်တာ responsibility support and defend the constitution အဲ့ဒါကြောင့်မြန်မဲသွားပေးပါ early voting schedule ရှာကြည့်ရပြီးတော့ဒါလေးကလစ်နေရကိုပြည်နယ်ဘယ်မှာမဲပေးရစောသွားပေး Kamala Harris စောသွားပေးပါနော်မဲပေးတဲ့ပြင်ကိုနောက်ထပ်ဘယ်လိုလုပ်ရလဲနှိုးရတယ် donate to Kamala Harris သူတမနာဖြစ်အောင်30ဖြစ်စေအစိတ်ဖြစ်စေ100ဖြစ်စေ47ဖြစ်စေကိုညိုးရတယ်နော်ဘယ်လောက်မှမရှိတခြားရိုးရ$5ရွေးချယ်ဒါအားတောင်းနှိမ့်လိုက်ဘယ်လိုလုပ်မလဲဒါတွေကိုရှာပြီး Kamala Harris ဆိုရှိရဒါမှမဟုတ် kamalaharris.com ဆိုရိုက်ထည့်လိုက်ဒါပေါ်လာနေတယ် kamalaharris.com လောက်ပါဒါအရင်အရေးကြီးပါတယ်နောက်ဆုံးနှစ်ပတ်ပဲကြံပါတော့နော်နောက်ဆုံးနှစ်ပတ်ပဲအရင်အရေးကြီးရနော်နောက်ပို့ပြီးတော့အရေးကြီးရပါလဲဆိုရင်ဘလို့ပဲတမနာတက်လာကိုကအမြဲတမ်းဘဝတိုးတက်နေမှာကိုမိသားစုဘဝတိုးတက်နေမှာလုပ်ဖို့ဆိုအရင်အရေးကြီးပါတယ်ဆရာဆိုရင်ဂျိုးပိုင်တဲ့လက်ထက်မှာဆိုရင်2021ဇွန်လ1ရက်နေ့ကနေပြီးတော့နော်မေလ25 2024 3နှစ်အတွင်းမှာ18ဆချမ်းသာသွား portfolio တစ်ခုတည်းမနော်$4,000ကနေပြီး2,400ဖြစ်အောင်လုပ်ခဲ့တယ်လူတော်တော်များပြောကြဂျိုးပိုင်တဲ့စီးပွားရေးမကောင်းဘူး US ကပြတ်တုံးနေပြီပြတ်တုံးလာတယ်သူလား3နှစ်အတွင်းမှာ18ဆဖြစ်အောင်လုပ်ရလေ$4,000ကနေ2,400ဖြစ်သွားတာလေစီးပွားရေးပြတ်တုံးလာတဲ့တူလားမတူဘူးနော်စီးပွားရေးအရင်ကောင်းဂျိုးပိုင်တဲ့လက်ထက်မှာတခါမှဆရာအဲ့လောက်ကောင်းမတွေ့ဘူးနော်ဒေါ်နယ်ထရမ့်မှာကောင်းတယ်ဆိုတာ President Obama လက်ခံရရှိတဲ့ကြောင့် Obama economy ရသွားတာနော်ဂျိုးပိုင်တဲ့အများကြီးကဲတင်သွားတယ်နော်လူအများကြီးကိုဗစ်ကြောင့်အလုပ်ပြုတ်သွားတယ်လူအများကြီးတေကြတယ်နော်ထရမ့်လာဆက်ပြီးဖြစ်နေမှာဆိုပိုဆိုးမှာနော်ကြည့်18ဆဖြစ်သွားတယ်နောက်တစ်ခုဒီမှာဆိုရင်6လထဲရှိတယ်ဇန်နဝါရီ1ရက်နေ့ကနေဇူလိုင်10ရက်နေ့2024 6လအတွင်းမှာပဲနှစ်ဆခွဲဖြစ်သွား1,2800ကနေပြီးတော့2,9,600ဖြစ်သွားတယ်နော်အဲ့လိုအရေးချင်းတက်ထားမှဆိုရင်ဒီလိုမျိုးဒေါ်နယ်ထရမ့်ကိုမဲပေးစရာလုံးဝမလိုတော့လူတော်တော်များများစီးပွားရေးမကောင်းဘူးဆိုပြီးကုန်စည်နှုန်းတက်တယ်ဆိုပြီးတော့အထင်မှားပြီးတော့
နော်အမှန် Trump လုပ်တဲ့အတွက်ကြောင့်ဓာတ်ဆီဈေးကြီးတာနော်သူကဈေးဓာတ်ဆီ short ချထုတ်လုပ်မှု short ချဆိုပြီး Saudi Arabia ရုရှားပြောထားတယ်နော်အဲ့ဒါဗီဒီယိုတွားကြည့်ရပြောထားတဲ့ကြောင့်ဓာတ်ဆီဈေးတက်တော့ကနော်အဲ့ဒါကြောင့် inflation ဖြစ်သွားတာလူတွေအထင်မှားပြီးတော့ specific ဂျူပါတော့နော်မုန်းနေကြဒါပေမဲ့ဒီလိုချမ်းသာတယ်ဆိုရင်6လအတွင်းမှာနှစ်ဆခွဲဖြစ်အောင်လုပ်နိုင်ရဆိုရင်အတိညာပွင့်လင်းပြီးတော့ရဲဝုန်းKamala Harris ဆိုမဲပေးနိုင်မှာဖြစ်ပါတယ်။ Kamala Harris မကြိုက်တဲ့အကယ်သူတက်လာမှဆိုရင်စိတ်မပူပါနဲ့ stock share ပညာတက်ထားရဆိုရင်ကိုဘွားကိုမိသားစုအမြဲချမ်းသာမှာဖြစ်ပါတယ်။ဘယ်တမတာတက်လာ stock investing call option put option invest option တက်ထားမယ်ဆိုရင်အများချမ်းသာမှာကျင်းနေပါတယ်။တင်တန်းလေးကိုစိတ်ရင်းတွေ့ရပါတယ်။ stock investing call option put option invest options အစင်နဲ့တွေ့မှာတွေ့သွားရင်မားတာ day trading movement stock တက်မယ်ဆိုရင်ပညာတော်တော်လေးဆုံးပါပါပြီ။အဲ့လိုမျိုးဆိုကဘာနဲ့ကြိုက်တဲ့နေရာမှာနေလို့ရပြီ financial freedom time freedom location freedom လူတိုင်းရမှာလားဆိုတော့လူတိုင်းမရပါဘူးတကယ်စူးစမ်းတဲ့လူတွေရဖို့ပို့ပြီးတော့ရပါတယ် link လေးကို description မှာပေးထားပါ share လုပ်ထားပါ subscribe လုပ်ထားပါ I will see you in the next